အားလုံးပါမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တတွေအားလုံးမင်္ဂလာပါဒါကျွန်တော်တို့အခု England Premier League ပွဲစဉ်တွေနိုင်ငံတကာပွဲတွေအပြီးမှာဒါပြန်လာတော့မယ်ဆိုတော့ကျွန်တော်တို့ September ရဲ့နိုင်ငံတကာပွဲတွေပြန်လာဖို့လေဆိုတော့ရာသီအစမှာစုစုပေါင်း4ပွဲကန်တယ်4ပွဲကန်ပြီးမှာကျွန်တော် Premier League ပွဲတွေရဲ့နောက်ဆက်တွဲအနေနဲ့ဒါစိတ်ဝင်စားစရာပွဲကြီးပွဲကောင်းတွေအများကြီးလည်းကြည့်ကြရတယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ပွဲစဉ် feature ကိုကြည့်လို့ရှိရင်ကျွန်တော်တို့စနေနေ့မှာတကယ်ကိုအရေးသွေးမြင့်တဲ့ပွဲကောင်းတွေပါလို့ hat-trick တွေလည်းအများကြီးတွေ့တယ်။ကျွန်တော် Premier League တမိုင်းမှာတခါမှအလောက်ထိနော်ဂျပတ်ထဲမှာ hat-trick တွင်တာက1995ဆိုတော့ကျွန်တော်ဟို Premier League ကြိုင်ပွဲကြီးစတင်နေအစောပိုင်းကာလပဲရှိသေးတယ်။ဒါပေမဲ့အခု Premier League ကလုံးဝ different story ပေါ့လေ။ဘာကြောင့် Premier League ကိုလူတွေစိတ်ဝင်စားလဲရှင်းပါတယ်။ Premier League က entertainment ပေးတယ်ဗျာရှင်းရှင်းလေးပြီးခဲ့တဲ့တပတ်ဒီလိုအချိန် Super Sunday မှာ Liverpool ကလုံးဝမထင်တဲ့အချိန်ကနေ Newcastle United ကိုစိတ်ကြီးစွာမှနိုင်သွားတယ်။အခုဒီတပတ် Super Sunday မှာArsenal ကလုံးဝမထင်မှတ်တဲ့အခြေအနေနောက်ဆုံးမိနစ်မှာ2ဂိုးသွင်းသွားတယ်ဒီလိုပဲ Manchester City အသင်းဟိုတနေ့က Kevin De Bruyne မပါဘူးဆိုတဲ့အခြေအနေကနေ Haaland ရအောင် hat-trick သွင်းသွားတယ်အဲ့ဒီထဲမှာပဲ Evan Ferguson က Newcastle ကို hat-trick သွင်းတယ်ဆိုတော့အခုဆိုရင်ကြည့်ပါ Son လဲတောက်လျှောက်ရုံးကန်နေရတယ် hat-trick သွင်းတယ်အခုကျွန်တော်တို့ဒီတစ်ပတ်ကတကယ်ကို excited ဖြစ်စရာပဲဒီတစ်ပတ်မှာကျွန်တော်တို့ပေးတက်တယ်အများကြီးကြည့်ရလေအခုကျွန်တော်တို့ Saudi League ကအရန် improvement ဖြစ်လာပြီ Saudi League ကတကယ်ကိုလူစိတ်ဝင်စားပြီ Saudi League ကဘလောက်ပဲကောင်းကောင်းရှင်းရှင်းလေးပရီးမီးယားလီးဂ်ရဲ့ intensity ကိုလုံးဝမမီဘူးပရီးမီးယားလီးဂ်ရဲ့ပုံစံပရီးမီးယားလီးဂ်ရဲ့စိတ်ဝင်စားမှုပရီးမီးယားလီးဂ်ရဲ့ဆွဲဆောင်မှုကဘာနဲ့မှမဆိုင်ဘူးကျွန်တော်လာလီဂါကောင်းနေဆိုတာက Real Madrid Barcelona ရဲ့ Classico ကလွဲရင်ကျန်တဲ့ပွဲတွေကတော့အလောက်မဟုတ်ဘူးဒီလိုပဲ Serie A မှာလည်း Milan Derby ရှိမယ်တခါလေ Juventus ပုနဲ့ထိတိုက်တွေ့တော့ပဲ Bundesliga ကလည်း Bayern Munich နဲ့ Dortmund ပြားပြင်းမှုတော့ကောင်းနေချိန်နဲ့ Bayern ပဲနိုင်နေတာတော့ပရီးမီးယားလီဂ်ဟာဘလုံးပြည့်တက်တွေကိုအခုချိန်ထိ entertainment ပေးတဲ့ပြိုင်ပွဲအဖြစ်ရှိသေး။ Okay sorry လီဂ်ပရီးမီးယားလီဂ်ထက်ပတ်စံမှုတုံးနိုင်တဲ့အခြေအနေကြောင့်သူတို့ကစားမတွေကိုဆွဲဆောင်နိုင်တာလွဲရင်ကျန်တဲ့ခက်မှာပရီးမီးယားလီဂ်ဘာမှမရှိ။အဲ့ကြောင့်ပြောလေ Richard Masterton နဲ့ဘာပြောလဲဆိုတော့ပရီးမီးယားလီဂ်ကဒီလိုမျိုးအောင်မြင်မှုတွေနဲ့တစ်ကမ္ဘာလုံးပြည့်တက်အသိအဆွဲအောင်လို့သူတို့နှစ်ပေါင်း30လောက်ကြိုးစားလာခဲ့ရတဲ့အတွက်ကြောင့်အခု Saudi League ထထုတ်တာကိုသူတို့စိတ်ပူစရာမရှိဘူးလို့ပြောတယ်တခုပဲရှိတာပေါ့လေအဲ့ဒါပါလဲဆိုတော့ပရီးမီးယားလီးဂ်ပြိုင်ပွဲရဲ့အထူးကစားမတွေကတော့ဝင်နောက်ထပ်လည်းသွားတဲ့အချက်ပေါ့လေမိုဆာလက်ကတော့ဒါအခုဆိုရင်လီဗာပူးကလုံးဝမရောက်ဘူးလို့အပြတ်ပြောတယ်ဒါပေမဲ့တချို့ကစားမတွေထွက်သွားခဲ့တယ်အဲ့ဒီတခုကတော့ပတ်စံနဲ့ပတ်သက်လိုက်လို့နည်းနည်းတော့ဒိထားတာပေါ့လေဒါပေမဲ့ကျွန်တော်အခုကြည့်ပြအောင်စနေနေ့ကစတဲ့ပွဲကိုကြည့်လိုက်ရင်ပထမပွဲကရှက်ဖီယူနိုက်တက်နဲ့ပွဲကလေးကစပြီးတော့အချိန်နဲ့လည်းတစ်ဖက်နှစ်ကိုယ်ကြီးတွင်းတယ်စပါးဆိုကြည့်လိုက်ဘေးစစ်ကော်မတီအတင်းကအပန်းတိုင်းပြောရင်လုံးဝကိုပရီးမီးယားလီးဂ်အဆင့်မရှိသေးဘူးတတော်ဝီးဖြစ်တာပြကစားတဲ့ပွဲတွေကတော့ပထမပွဲမန်စီးတဲ့ပွဲမှာတော့ဟုတ်ဘူးလို့ဟုတ်ဘူးလို့ကလွယ်ကျွန်တော်ဒီကတော့ကျွန်တော်အမြင်တော့ကွန်ပဏီအသင်းမရသေးဘူးစပါးစ်ကပို့စတဂိုကရူလက်ထက်မှာကြီးကောင်းတယ်ပြကစားတာလည်းကောင်းတယ်ကြွကြွရွရွလေးမနစ်ကအာစနယ်ကိုဘယ်သူမှအထင်မကြီးတဲ့ပုံစံတိုင်းထော့တန်ကကစားပြတယ်အကောင့်တို့ဆွမ်းဆောင်တဲ့အချိန်တန်ဂိုးတွေသွင်းသွားတယ်ပို့ပြီးတော့အချိုးပေါ်သကောင်လောင်းတာကစပါးရဲ့ကက်ပတိန်လည်းဖြစ်တယ်ခြေစွမ်းပြနေတဲ့အတင်းကောင်းဆောင်ဆုံးကဟတ်ထရစ်ရတယ်ဆုံးလိုကစားမမျိုးဟတ်ထရစ်ရတာကိုကျွန်တော်တို့ဂျင်းလက်တကယ်လည်းကြိုက်တယ်နောက်ထပ်ကကျွန်တော်စပါးကိုတာမကြိုက်တာဆုံးကိုကြိုက်တယ်ဗျဘာလို့ဆိုဆုံးကအာရှသားလည်းဖြစ်တယ်ကြိုးစားတယ်ဗျာဆိုတော့တော်တန်မှာအခုဆိုရင်တကယ်ရွှေက James Madison, Kanziga Romero နဲ့ Vanderbank ကျွန်တော်ဆိုရင်ဘလောက်စာတာဆိုလဲဆို Christian Romero ကိုကျွန်တော်ထည့်ဖို့စဉ်းစားတယ်နော် Romero က center back နဲ့၄ဘက်တွဲမှာ၂ဂိုးသွင်းတယ်အချိန်တော့ပုံဘူးနော်ဒါပေမဲ့ James Madison ကတော့တကယ်ရွှေပဲ Spurs တွက်ဂိုးသွင်းသွားတဲ့အလုံးကိုကြည့်လိုက်သူရသွားတဲ့အချိန်မှာ area တွေမှာထလန့်ကန်မဲ့အချိန်မှာလူတိုင်းသိတယ်ဂိုးပြီဆိုတော့နောက်တစ်ခုက Pedro Porro ရဲ့ vision ကြီးကောင်းတယ်နော်ဒါတော်တန်ကသူ့လိုသူ့လိုဒီ AC နိုင်သွားတယ်အဲ့နေရာမှာကျွန်တော်တို့ Chelsea ကတော့ပြပီးတက်တယ်လုံးဝကိုမျောလင်းထားသူဖြစ်မလားကျွန်တော်ကိုယ်တိုင်မောင်းထိုးတာရှေ့မြောင်းနေအကုန်လုံးကChelsea အဲ့နေရာမောင်း20ထိုးတယ်တပေါင်းနဲ့20အကုန် Chelsea ပါတကူမှမလို့အကုန်ကြာ Chelsea တွေကြီးပဲအာရနှမျိုးတော့ကောင်းတာ Chelsea ကလွန်လာပဲလို့တကယ်ပြောတာသူတို့မှာ idea မရှိဘူးဘာလို့အမှန်မသိဘူးတယောက်နဲ့တယောက်အမားတွေညားတယ်ဘူးသူမသိကြဘူးเนาะကစားတာ Pochettino က position based ကစားတာပဲရှိတယ် impact ဖြစ်လာဘာမှ impact မဖြစ်ဘူးကစားဟန်လည်းမရှိဘူးပပွဲဆူမိုးထားတယ်ဒါပေမဲ့ impact မရှိဘူးဗျတကယ်အရေးကြီးတဲ့အချိန်မှာဂိုးသွင်းနိုင်တဲ့ဆန်းဆောင်ရည်မျိုးနောက် Nicholas Jackson ရတဲ့ခွင့်ရည်တွေကိုနိုင်ငံဖြုံးတိနေအခုတပွဲလည်းမဟုတ်ဘူးနှစ်ပွဲလည်းမဟုတ်ဘူးကနာနာဖြစ်နေဆိုတော့ကျွန်တော်ထင်တော့ Chelsea ရဲ့နီးပါး Mauricio Pochettino အနေနဲ့ဒီနှစ်ပတ်တွင်းမှာအများကြီးလုပ်ရမယ်သူတို့ဒဏ်ရာရနေရလဲပါတာပေါ့လေဆိုအဓိကကတော့နီးပါးအသစ်ကစားကွက်အသစ်ဘူဟာအသစ်သူအစ်စ်နဲ့အတွေ့အကြုံနဲ့အားနည်းနေတဲ့အချိန်မှာ Chelsea ဆက်တယ်မဖြစ်သေးတာဒါပေမဲ့ Chelsea ကောင်းလာဖို့ရှိတယ်ဒါပေမဲ့ Chelsea တာကွန်းလေက attacking midfield position မှာခိုးဖောက်မောက်ကိုပူသုံးဖို့နဲ့အဲ့3 back ကစားတာယူဖြတ်လိုက်စမ်းပါကွာ Pochettino mid 3 back လည်းကစားတာမဟုတ်ဘူး4 back နဲ့6 4 2 3 1သူကြိုက်ဆုံးကစားကွက်ပဲဒ
ဒါပေမဲ့အခုလောဆယ်မှာတော့ပိုချီတီနိုဒါဆုဖြစ်မယ်လို့ထင်တာပေါ့လေ Chelsea struggle ဖြစ်တယ် Manchester City က De Bruyne မပါလာ no problem ပဲ Haaland ရှိတယ် Chance အများကြီးမရဘူးရတဲ့ chance ကို goal သွင်းတယ် Everest ရောက်ရတဲ့ penalty သူသွင်းတယ်ဟိုဘက်က Everest ပြီးတဲ့အလုံးမှားကနေသူကန်သွင်းတယ်တစ်ချိန်တည်းမှာပဲတခြားနောက်ဆုံးမိနစ်မှာ Sancho goal မစပီးလိုက်တဲ့လုံးတကယ် quality ကိုသူသွင်းသွားတယ် Haaland ကတော့ Haaland ပဲ Man City မှာအခုကအခုဆိုရင်ဟို Jeremy Doku ပေါ်တော့ပြောဖို့တော့စောသေးတယ်အရင်လဲစောသေးတာပေါ့လေသူကစားတဲ့ကစားဟန်နဲ့ဒါပေမဲ့တေချာတော့ Jack Grealish နဲ့တစ်ဖက်က Bernardo တို့ရှိတဲ့တောင်ပန်ထက်တော့အများကြီးမကောင်းဘူးဗျ City ရှိကဒါပေမဲ့ City ဟာ Champion တို့မြည်ဒီချိန်တန်နိုင်မယ်နိုင်မယ်ဆိုတာကြီးပဲအချိန်တန်နိုင်ပါပဲကျွန်တော် City ပဲဒါမှမဟုတ်တို့မတည့်ရဲ့ Nunes လာအောင်ပါဆိုတော့ City ကသူ့လို့သူ့လို့တဲ့ Fulham တို့ credit ပေးရမယ်ပထမပိုင်းလေးတော်တော်လေးကောင်းပြီးတော့မှနောက်ပိုင်းမှာပြိုဆင်းသွားတာအဲ့ဒီနေရာမှာ Newcastle ကတော့အခုတကယ်ကိုရာသီစမှာ3ပွဲဆက်ပေါ်တော့ Eddie Howe အသင်းကိုကြည့်ရတာသူတို့လည်း chance ရခဲ့တယ်ဗျအဲ့ရတဲ့ chance ကိုသူတို့မဝင်နိုင်ခဲ့ဘဲနဲ့သူတို့ရတဲ့ chance ကိုမဝင်ဘူး Brighton ရတဲ့ chance ကိုလို့ Brighton အကုန်ဂိုးဖြစ်ပြောင်းသွားတာ16နှစ်သား Evan Ferguson က hat trick တင်သွားတယ်နောက်ရာသီမှာတေးကြတယ်သူတန်းတရာပဲကျွန်တော်အမြင်ပြောတာပေါ့လေနောက်တစ်ခုကစူပါဆန်ဒေးမှာဆိုလီဗာပူးကလူသစ်ကစားမားတွေဖြစ်တဲ့ဆာဘိုစလိုင်းတို့အလက်စစ်မက်ခလာဆာတို့အကုန်ခြေစွမ်းပြတယ်သူတို့ဆရာကြီးတွေစန်တာဘက်နှစ်ယောက်မပါဘူးပြဿနာမရှိဘူးဘိုဘက်ကဗီလာတကယ်ကိုအသင်းကောင်းအသင်းပါနော်ဒါပေမဲ့လီဗာပူးကိုယ်စားပါအလက်စစ်ဘက်ကကျွန်တော်အမြင်ပြောတာပရီးမီယာလိရဲ့ဘက်ကိုကီပါပဲအကောင်းဆုံးပဲဘာလို့ဆိုတော့တကယ် crucial moment တွေမှာသူ safety ကတကယ်ကောင်းတယ်ဆိုတော့အလက်စစ်ဘက်ကကြောက်လေအဲ့ပွဲကလီဗာပူးတို့ကလွယ်ကူခဲ့ပေမဲ့ဆဘ်စလိုက်တကူအတွင်းနဲ့မိုဆာလက်တကူအတွင်းနဲ့နောက်တကူကတော့အုံကိုပေါ့လေဆိုတော့အခုလီဗာပူးကိုရှော့တက်လို့မရဘူးเนาะအခု3ပွဲရှိပြီ3ပွဲဆက်တိုက်နေတာပထမပွဲတည်ကြပြီးတော့လီဗာပူးအခုဆိုရင် Ryan Gravenberch လာမယ်ကွင်းလေပူကောင်းလာမယ်နောက် Thiago Alcantara ပြန်လာမယ်ဆိုရင်အသင့်ပူကောင်းမယ်ဒါပေမဲ့ Trent ကနာသွားတော့နည်းနည်းလေးတော့စိုးရိမ်ကြပါလေ Trent နာသွားတယ် Palace ကလည်းတကယ်ကိုကြည်ကောင်းတဲ့ပွဲပဲအပြန်လန်ဂိုးတွေပဲဒီတစ်ပတ်ကသူသွင်းကိုသွင်းနဲ့အသွင်းပြီးတော့မြောက်လန်တမှာတော့ Arsenal နဲ့ Manchester United ပေါ့လေတကယ်ကို entertainment ပေးတဲ့ပွဲဘယ်သူကထင်ပါလဲ89မိနစ်မှာ Man United က 2-1 နိုင်နေတဲ့အသင်းကအပွဲပြီးအချိန်မှာ Arsenal 3-1 ဖြစ်သွားတယ် Okay ဟုတ်တယ် VAR ကြောင့် goal ဖိတ်ခံတာမှန်ပေမဲ့ Garnacho ရဲ့ run ရောနောက်တစ်ခုက Fernandes ရဲ့ pass နောက် Manchester United ဒုတိယဘက်မှာလူထက်လိုက်တဲ့အလုပ်တွေကတော်တော်လေးအလုပ်ဖြစ်တယ်ဒါပေမဲ့လေ VR ရဲ့ technology ရဲ့သူတို့တိုင်းတဲ့ချိန်မှာ Garnacho offside ဖြစ်သွားတာက United ကန်ဆူးသွားတယ်။ဒါပေမဲ့ Arsenal အသင်းဘက်က Rice ကအဖို့တန်အနိုင်ကိုတွင်းတယ်။ Gabriel Jesus တွင်းသွားတယ်။ဒီပွဲမှာတော့ Arsenal ကိုကျွန်တော်ကြည့်လို့ရှိရင် Arne Chet တီရှိတယ်။သူတို့ပုံစံတိုင်းပွဲကိုစိုးမိုးထားတယ်။ Dominate လုပ်ထားတာမှန်ပေမဲ့ impact အလောက်မရှိဘူး။ကြာအရင်တော့က 4-3-3 ကစားတဲ့ Arsenal ကပို့ပြီးတော့ထိရောက်တယ်။ဒါပေမဲ့ဒီပွဲမှာလေပါတီတန်ရသွားလို့ဒါကျွန်တော်တို့ဇင်ချန်ကိုနဲ့ဘာဝိုင်းနဲ့အဆုံပြန်ထွက်သွားတဲ့အချိန်မှာကစားတာတော့မဆိုးဘူးဗျ Manchester United ကို credit ပေးရမှာ Marcus Rashford chance တွေရတဲ့ chance နည်းနည်းလေးကနေ goal ဖြစ်ပြောင်းနေဒါပေမဲ့သူဒုတိယ goal ရတဲ့အလုပ်ကို goal တင်တယ်ဒီဘက်မှာသူ့လူလူပါလာတဲ့ဒါနဲ့သူတကူကောင်းဆန်လိုက်တဲ့အလုပ်မျိုး Now Manchester United ရဲ့ break တွေမှာကောင်းတယ်ဒါပေမဲ့ Manchester United ရဲ့ပြဿနာကွင်းလယ်ပိုင်းအားနေတယ်ကိုလည်းဘာမှ cover မလုပ်နိုင်တဲ့ပြဿနာနောက်တစ်ခုကတော့ကန်ပေါ့လေသူတို့ကန်ဟိုကကန်ဆိုးတာအဓိကကစားမားတွေတဲ့ကဗရန်တန်ရရချီမှာမာတီနက်စ်တန်တန်ရတယ်ပြီးတော့ဘသူကထင်ပါလဲမန်ချက်စတာယူနိုက်တက်ကိုဒီလောက်လူတွေလူကောင်းတွေမှာရော့ဖီဗရန်တို့မာတီနက်စ်ကိုဝယ်ထားတဲ့အချိန်မှာအဆုံးသတ်မှာဂျူနီအီဗန်နဲ့ဟာရီမကွိုင်ယာနဲ့အဆုံးသတ်ခဲ့တယ်ကစားမားနှစ်ယောက်ရဲ့ pace ကလည်းတော်တော်လေးခတ်ပါတယ်ဆိုတော့ Onana ကိုပဲကြည့်လေဘောလုံးစရတာနဲ့ကန်တင်ရတဲ့ဖြစ်သွားတယ်Arsenal ကတော့ Rice ကတော့အမတန်ကောင်းတယ် Rice ကဒီပွဲလုံးကိုစိုးမိုးထားတယ် Arsenal တို့တကယ်ကိုအားကိုးတယ် Harvey ရောပြဘာပြောမှမသိဘူး Harvey ကိုကြည့်အောင်အားမရဘူးပြမနိုင်ပြောရင်ကောင်းတယ်လို့လို့မကောင်းတယ်လို့နဲ့ဒါပေမဲ့လည်း Arsenal အသေးနေနဲ့ Kai Harvey ကိုမသွင်းနိုင်ခဲ့ဘူးเนาะသူပန်တီရဖို့ရှိသေးတယ်ဒါပေမဲ့သူ့ကြောင့်ပါတယ်တလုံးချော်တယ်ပန်တီရတဲ့အခြေအနေမျိုးဒါပေမဲ့လည်းအဆုံးသတ်မှာတော့ Dunkler Rice နဲ့ Gabriel Jesus တကူစီသွင်းတယ်။ Arsenal တို့က OD ကဂိုးသွင်းတယ်။ United က Rashford ဥဆောင်ပြီးတော့ 3-1 နဲ့နိုင်သွားတယ်။ဒါကတော့ဒီတစ်ပတ်ပေါ့လေ။ဆိုတော့ကျွန်တော်အခု Man City က12မှတ်ရထားတယ်။ Chelsea 10မှတ်တွေကတော့ West Ham 10မှတ်၊ Arsenal 10မှတ်၊ Liverpool 10မှတ်၊ Spurs 10မှတ်ရပြီးတော့ Brighton 9မှတ်။အောက်ကတော့ဟိုအသင်းတွေအမှတ်မရတဲ့ရှိတယ်။ဒါပေမဲ့ Haaland ကတော့6 9နဲ့ထိပ်ဆုံးကပြေးနေတယ်။ဆိုတော့ကျွန်တော်ထင်တော့ Premier League ကဘာကြောင့်လူစိတ်ဝင်စားလဲရှင်းပါတယ်။တကယ်ကို entertainment ပေးတယ်။ဘယ်သူမှမထင်တဲ့အခြေအနေမျိုးတွေနဲ့စွမ်းဆောင်ထားတော့ပရီးမီယာလိကတော့အမြဲတမ်းလက်ရှိအခြေတည်တော့ထိတ်ဆုံးမှရှိနေဦးမှာပဲဒါပြိုင်ပွဲအကျိတ်နဲ့ရှိမှုလူစိတ်စားမှမှုပြောစရာတွေအများကြီးဖြစ်တာပေါ့လေဒီတစ်ပတ်ဆိုကြည့်လိုက်လေတွင်းကိုနေတာမှမဟုတ်ဘူးကျွန်တော်အခုပရီးမီယာလိတွင်းကိုပဲကြည့်လိုက်ဒီတစ်ပတ်တွင်းမှာပထမနေ့ကတောက်ကြနေမှာ3ကိုတွင်းတယ်ပြီးတော့42ကိုတွင်းတယ်42ကိုဆိုတော့အာကြောက်ခမလေးနော်ဒါတော်တော်လေးကောင်းတဲ့တွင်းကိုနဲ့အန်ဒါရှင်ရဲ့ break ကိုအဆုံးသတ်တာပေါ့လေဒါတော့လေးပွဲကစားပြီးမှတော့ကျွန်တော်ထင်တော့ Manchester City ကတော့ AACC walking pass ဖြစ်နေတယ်ပေါ့လေကျွန်တော်သိနေရတော့နောက်ကနေ catch ဖြစ်နေတာပေါ့လေဒါတန်ဟာရိုပိုချီတီနိုအသင်းတွေကတော့အလုပ်ကြရအများကြီးရှိသေးလို့ကျွန်တော်မြင်တယ်ဒါကတော့ကျွန်တော်အမြင်ပေါ့လေအားလုံးကျေးဇူးတင်ပါတယ်